ပါတယ်ဗျာဟိုနည်းနည်းဒီထောင်နဲ့340နည်းဒီပုံမှာပြချတယ်ပဲပါနေချာတော့တုံးခွန်ချောင်းနဲ့ချတယ်တုံးဟာ20လေးနဲ့ချတယ်တုံးဟာ20လေးနဲ့ချတယ်ဒါပြချပါတော့နောက်တစ်ချက်ကကျေလူဘက်ကမိခင်ကျမ်းမာယူထောက်ပြီးတော့အမှုကြီးပါတော့လဲတဲ့ထောင်နဲ့90ချောင်းနဲ့ချောင်းပြီးဒါဟိုအများကြီးပြီးတော့တော်တော်စိတ်ဝင်စားကြပါပါတကယ်စားပါလို့ဆိုကျွန်တော်တို့ကရာသီကျွန်တော်တို့မှာ၄ကို၄ရတရလူကနေပြီးတော့ကျ
ဒီမှာဒဲဆိုပြီးတော့သူတို့ကကျွန်တော်တို့ပြန်တင်ပြတယ်အဲ့တင်ပြတဲ့အပေါ်မှာတရားရုံးကသူယုတ်သိင်းကြီးပြုတင်တယ်ဆိုတော့လည်းပဲယုတ်သိင်းကြီးပြုနိုင်တဲ့အနေအထားမျိုးရှိမှာဇာတ်သွေးကျင်တော့မှာလီကူလေးရကျွန်တော်ကရှုပ်ပေးရဒီမှာကဟိုတရားလုပ်ဖြစ်တဲ့စူရှာထက်ကယုတ်သိင်းကြီးတင်ခဲ့တဲ့မှတ်နဲ့တင်ခဲ့တယ်ဒါပေမဲ့ဥရေယုံကကျွန်တော်တို့ဆက်ပြီးတော့ ကျုပ်တင်းကပြုတင်ကြောင့်ကက်ဆက်တင်လာတာမရှိဘူးဒီမှာလဲကျွန်တော်တို့ကဟိုပါနော်ကျုပ်တင်းကမပြုတင်တဲ့ကြောင့်သူတို့ဆီကစာရင်းနဲ့ကျွန်တော်တို့ပြောင်းဝင်ထားတာရှိပါတယ်ဒါစာရင်းကတော့ဒါဟိုအချင်းချင်းနေနဲ့ကျွန်တော်မပြောတော့ဘူးဒါပေမဲ့ကျွန်တော်အမှုတွေမှာတော့သူတို့တရားဝင်မိတူကိုရတဲ့အနေအထားမျိုးရှိပါတယ်ဒါတစ်ချက်ပေါ့နော်ဟိုအဆိုတော့အင်တီဗျူကအရင်ကရှိတာပေါ့လူကောင်းကရပြောင်းပြရတ
l u e jaya ma po i l a p s e nide ta suro sura l u m e a gono sana muna p i n e ni jali di lo kile miwa di lo p i m i lo k e a m a t a c h n toa l u p a w e n j e ma p i t a n chara le sa chira mu huno ta me le sa chira mu huto le be b l o kome jero ba huno o te dore pina m i r o a du kuma ma o jero ba pia le ro jero ba ka nai ta s h o t hara ba a t o a n se. ตรงวันนั้นแค่วันที่สุดที่จะรู้ปิดทําไมเนี่ยบล็อกชาเลยสอ3นาทีชาลุยาได้3วันนั้นแค่3ส่วน6ละ7นาทีชาลุยาได้3คนชาก็รอ3นาทีชาลุยาได้ตามนี้เลยเนาะเส้นเนี่ยครับทําไมกูจะรู้ว่าคนนั้นนี่ชาอยู่รอปิดทําไมเอาลงเนาะตะบองเนี่ยบองไปได้นิ้วชี้ไปเนาะนอกตะคู่ว่าอหมุเสเสจริงกาลน่ะ7นาทีจะชาได้จองนี้ถ้าแล้วเสื่อมเงินหน้าจะมาเว้ยอะเปลี่ยนเราไม่ติดเลยตะติเสร็จแล้วเดี๋ยวบาลุ7นาทีจะชาได้เลยตัวรอดอดิขึ้นมาแล
Ari ma turu wa kaya ni dai ni wu kaju wan bisni tete. Tete sura wu kono kaya ni dai ni sese yare ka jero jare. Teche no siri wu wu tete ngan tu ne kaisa. Ari ma le turu kaya ni dai ti turu sete jare no. Shong biang wu le turu kaya ni dai ti sete jare dwe ti mu wa ta. Te lau cheng ka la ti jang jang doa ta kono. Ma te kuwa ma ji yi kaya ni tong nam lau cham le. အခုကကျွန်တော်တို့ကမကြည်အေးခဲ့ရင်ကအခုကကျွန်တော်တို့ကအခုတင်ထားတဲ့ဟိုတော့ရှုရှားထက်ပေါ့နော်ဟိုလည်းရှုရှားထက်တင်တဲ့ဆာကျွန်တော်တို့ကကြည်အေးလွာလို့ကိုတတ်မှတ်လို့မရဘူးအဲ့တော့မကြည်အေးနဲ့ကျွန်တော်တို့ကဒီလောက်ပြစ်ထားမချပါဘူးနော်ဟိုကြည်သူတို့ကဒါတော့သူတို့ကကြည်အေးရဲ့သားနဲ့ကျွန်တော်တို့ကတရားရုံးကကြည်အေးဝင်မပြုတ်လားလို့သူတို့စိတ်ထဲမှာထင်တယ်မဟုတ်ဘူးကျွန်တော်တို့စီမှာရုပ်
ပြည်တန်တော့မှုကျွန်တော်ကိုလည်းတပေါင်းနဲ့ပေါင်းပြီးတာကျွန်တော်တို့ဘာနော်တနှစ်ချရဲဟိုတုံးတုံးကနဲ့ဆယ်လေးဦးတနှစ်ချရဲတုံးကနဲ့ဆယ်တုံးကို၆လာချရဲတုံးခု၆ခုတနှစ်ချရဲပြည်တန်လေးကိုကျွန်တော်အကုန်ပေါင်းပြီးတော့သူခမ်းပါဒီခုနှစ်နှစ်ပဲဒါပေမဲ့သူ့မှာအယူခံပြန်ဆိုးခွင့်မဆုံးရှုံးပါဘူးအယူခံပြန်ဆင်တက်ပါတယ်ဘယ်အပေါ်ကြီးမှာစဉ်းစားပြီးတော့လျှော့တင်နေတယ်ကျွန်တ
ရဲ့ အကြောင်းနဲ့ပတ်သက်ပြီးအကျိုးအကြောင်းစီတော်မှုရှိပါသလားတဲ့တရားဟောကနေ့နောက်ဒီခံဘက်ကနေ့နောက်ရှိတော့ဒါတော့ဒါဟုတ်ချမှတ်တဲ့အပေါ်မှာတော့ဒါအမှုစစ်တရားသူကြီးရဲ့ချလိုက်တဲ့အပေါ်မှာကျွန်တော်ကဒါအမှုရဲ့အကြည့်သွေးလို့ကျွန်တော်ပြောလို့မရဘူးဒီကိစ္စလေးသိချင်တော့ကျွန်တော်စင်ချက်ကိုမေ့တူပါညာဖက်ကြည့်ပါဘာကြောင့်ဒီအမေလေးချတယ်ဆိုတာဟောဘောနော်တရားသမီးနောက်ကြည့်ပြီးရောအပလီကိုရှင်
아니, 시대, 뺨뚜루, 맛있어, 진짜, 됐고. 지마두지에다 마에 지라나
ဥပဒေရကျွန်တော်ကလုတ်ပေးနိုင်တဲ့အနေထားမျိုးမဟုတ်ဘူးဒီအခုမှာကျွန်တော်ကစမ်းမသုံးပြောခဲ့ပြီပါပြီเนาะဥပဒေရဥပဒေကိုကျွန်တော်စီတင်ရမှာမဟုတ်ဘူးเนาะမြို့နယ်ဥပဒေရကိုလက်မှုပြီးတင်ရတယ်မြို့နယ်ဥပဒေရမှာသင်တော့သူတက်ဆိုင်ရတော့တော့ရေးပါညာပေါ့เนาะသူတို့တိုင်းဥပဒေပါညာသူတို့မေးပါလိမ့်မယ်မေးပြီးတော့အဲ့ဒီမှာရုပ်သိမ်းခွင့်ပြုတင်တယ်လို့သူတို့ထင်မှကျွန်တော်တို့ဒီ
ဒီအဖြစ်ကတော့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 ဒီအဖြစ်
ยาวๆอันนี้ยาวๆเพราะที่อุ้ยเนี่ยยาด้วยจริงๆมาเลกูเลียลบกันเนี่ยอันนี้ทําไม่ผิดอุ้ยเนี่ยนี่ยังมีเจนเราไม่เยอะจนรู้ว่ากะยาด้วยจริงๆมาเลกูเลียลบกันเนี่ยอันนี้ทําไม่ผิดอ่ะถูกป่ะเนาะอายุก็ไม่รู้สิใช่ป่ะเนี่ยเออถ้าอปอยงเนี่ยตบสรุปจนรู้เยอะกว่านี้สิป่ะครับเนี่ยถ้าตัดจริงแล้วสิอปอยงอ่ะตบดูสิ้นซาพี่แล้วบ่ลงไม่ซะตบดูสิ้นซาบ่ดีมั้ยดีไม่ดีแล้วเพียงๆมายอดเนี่ยยอมมาถ้า
ဒီကနေ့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 
အဲ့ဒါလေးနော်တရားတော်ကသူ့ရဲ့ဒီကြီးတော်ဥပဒေရဲ့ဘယ်လိုလဲဒီတရားရုံးရောက်ကြောက်ပါလေခင်ဗျကျွန်တော်တို့မိတူရောက်ပါတယ်ကျွန်တော်တို့မိတူပဲသူတို့လိမ့်မူတာဒီမျိုးနဲ့ဥရီကိုလိမ့်မူပေးရပါတယ်ကျွန်တော်တို့စီကိုမိတူပဲပို့ပါတယ်မိတူပို့တဲ့အတွက်မိတူပို့ပြီးတော့မှတကယ်လို့ရုပ်သိမ်းမှာရုပ်သိမ်းကဥရီရုံးမှာပြုတ်ခဲ့ပြီဆိုမှကျွန်တော်တို့စီကိုသူတို့ကဥရီရုံးကတရုံစာထွက်ပါတယ်ဒီအိုက်စာထွက်မလာတော့ကျွန်တော်တို့တင့်တော်တယ်မိချာတာဟုတ်ပဲဘာလို့ပို့ဒီဥရီရဲ့ဆံမတော်ဒီလိုကစာလို့လို့မြောက်ဆိုတာကိုကျွန်တော်ချက်နေပါတယ်ဟုတ်ကဲ့ချက်နေရှိတယ်ကျွန်တော်ခုနပြောခဲ့ပြီးပါပြီလေဥရီရုံးကကျွန်တော်တို့စီကိုတရုံဝင်ကျုပ်သိငွေပြုတင်တဲ့အကြောင်းစာမနာလို့ကျွန်တော်ကစဉ်းစားပြီးမြင်ရတယ်။ဟိုဆိုလိုချင်တာကတော့ဒီဥရိဘကနေအရင်ကြီးရမလာတာပေါ့။မဟုတ်ဘူးခင်ဗျ။ကျွန်တော်အဆင့်နဲ့သွားတာ။တရေလူပနေပြီးတော့သူကျင်းနေရင်ကျွန်တော်တို့မိတ်တူပေးတယ်။မြို့နယ်ဥရိယုံတိုက်ရိုက်လျှောက်တယ်။မြို့နယ်ဥရိယုံသူ့တက်ဆိုင်ရာအဆင့်စဉ်ကိုမေးပြီးတော့မှကျုပ်သိငွေပြုတင်ရင်ဒါလေးကတော့ကျုပ်သိငွေပြုတင်ပါတယ်ဆိုပြီးသူတို့ထောက်ခံချက်လေးနဲ့ပြန်တင်လာတယ်။အဲ့ဒါကျွန်တော်တို့ဒုတိယအဆင့်ပြန်မလာဘူး။ပထမဆာတော့ကျွန်တော်တို့မိတ်တူပြီးပါတယ်ရောက်ပါတယ်အခုတည်းမှလည်းရှိပါဒါပေမဲ့အဲဒုတိယအဆင့်အနေနဲ့ရုပ်သိမ်းဝင်ပြုတင်မပြုတင်ကျွန်တော်တို့ကြံလာတဲ့အတွက်ကျွန်တော်တို့သိတော်တဲ့အမိချာဟုတ်ပြီနော်အားလုံးလည်းဆုံးသွားပါပဲကျေးဇူးတင်ပါဆရာဝါ3.6ကိုဘာဘယ်နှစ်နှစ်ချတာလဲ3.6ကို9နှစ်ချပါတယ်ခင်ဗျာ324ကို1နှစ်ချပါတယ်ခင်ဗျာ323ကို6လချပါတယ်ခင်ဗျာပြည်တန်ဒီတပေါင်းနဲ့ဖြစ်တဲ့အတွက်သူ9နှစ်ပဲခံရမှာပါခင်ဗျာ